ဒီငငယ်တည်းကသူအာမသာမျိုးစုံကိုသူလောက်ခဲ့ပါတယ်သူ့မှာဟိုစိတ်ညစ်တာတို့ဘာတို့ဆိုတာမရှိပါဘူးသူကအများရန်ဟိုတက်တက်ကြွကြွဟိုနေတတ်တဲ့လူတယောက်ဖြစ်ပါတယ်နောက်အများကိုလည်းသူလူများကိုလည်းကုညီနဲ့စိတ်အပြည့်ဝရှိတဲ့လူဖြစ်ပါတယ်သူကုညီလို့လည်းသူတငယ်ချင်းတွေပြောရင်တခွန်းပြောရင်တငယ်ချင်းတွေကလည်းသူ့ကိုကုညီကြပါတယ်အဲပါတကယ်ပြောရင်ခုချိန်ထိပဲစကားစားတော့မဟုတ်ဘူးဒီလိုညတရင်နှုတ်လိုက်ဒီကောင်းနေရဒီဟာကြီးကထွက်သွားတယ်အိမ်မက်လိုပဲခုချိန်ထိတော့ဖြစ်နေတော့မှာပဲဒါတော့ကျွန်တော်ကြည့်ရတော့ဟိုဟိုအချိန်တစ်ခုကိုကျွန်တော်ယူမှပဲဒါကြီးကိုကျွန်တော်တို့လက်ခံလို့ရမယ်လို့ယူဆပါတယ်တို့24ရက်နေ့မှာတိခဲ့ပါတယ်ခင်ဗျာတို့သွားရှာတော့18ရက်နေ့မှာတို့6ယောက်သွားရှာပါတယ်3ယောက်တို့ခုနဟိုလမ်းပြကောင်းဆောင်3ယောက်နဲ့now သူတို့အတန်းတမ5ရောက်6ရောက်သွားတယ်လို့သူတို့အကြောင်းကြားပါတယ်18ရက်နေ့မှာစရှာတယ်24ရက်မှာတွေ့တယ်တွေ့တယ်ဆိုတော့ကျွန်တော်တို့ဒီမဆိုင်တဲ့ခါမှာသူငငယ်လေးကမွေးတဲ့အချိန်မှာသူဟိုကပါပါတယ်ဗျာအမှတ်ပါတယ်ဗျာအဲအမှတ်ရဲ့နောက်တစ်ခုကမဆိုင်တဲ့ရဲ့သူလက်ပွေရာနဲ့သူတို့ဆရာဝန်ခွဲစိတ်တော့ကသူတို့ယူထားတဲ့ဒီလက်ပွေရာကိုနှုတ်ကိုက်ကြည့်တော့လဲဟိုမဆိုင်တဲ့ဆိုတာသိကြပါတယ်တို့ကတော့အဲ့ဒီအချိန်မှာဖြစ်တဲ့ချင်းကျွန်တော်မျိုးသမီးကလည်းဟိုနေတိုင်းညမှာဆိုဒီနှလုံးရောကဖြစ်နေလို့သူ့ကိုဆေးရုံတော့ပို့နေရလို့ဟိုချမ်းမကြီးချင်းနေရမတော်ရောက်ခဲ့လို့မနန်းကေတီနဲ့ဟိုဘုံမူကြီးကိုကျွန်တော်တို့အကူအညီတောင်းခဲ့ရပါတယ်ခင်ဗျာဟိုကျွန်တော်တို့ကဗုဒ္ဓဘာသာဖြစ်တဲ့အတွက်သူတို့ခုနပြောတယ်ဗောဘူတာအိုဟိုဗာပန်းလိုင်ဟိုတုတ်တံမှာသူတို့အဲ30ရင်းနဲ့မှာမီးတကြိုပေးခဲ့ပါတယ်ခင်ဗျာကျွန်တော်တို့အမနောက်ထပ်3-4ရက်လောက်မှာရိုးပြာဦးကျွန်တော်တို့လက်ခံရရှိခဲ့ပါတယ်။ခုနပြောတဲ့ဟို4ခုပေါ့နေရာ4ခုကိုသူတို့ကျွန်တော်တို့ချက်လက်တွေနဲ့ဘယ်လိုပို့ဆမှုကြောင့်မဆင့်တဲ့အတာမသေးသင့်မသေးသွားရဲဆိုတဲ့အကြောင်းဒီအချက်4-5ချက်နဲ့သူကျွန်တော်တို့ဟိုတရားဝင်တိုင်စာပို့ထားပါတယ်။ဟိုပါပေါ့ဟိုပူတာဦးရဲစခန်းမြို့နယ်ခရိုင်ပြည်နယ်အဲ4ခုကိုပို့ထားပါတယ်ခင်ဗျာ။ဒီဘာမှကျွန်တော်တို့လည်းဟိုအသေးစိတ်ရမတိသေးဘူးတကယ်လို့သူတို့နဲ့ထိုက်တန်နဲ့ပြမှုဟိုပြစ်တန်မျိုးကိုရမယ်ဆိုရင်တော့ကျွန်တော်တို့လည်းဒါကျင့်တတ်မှာပါကျွန်တော်လည်းမကပါဘူးဟိုမဆိုင်တဲ့တငယ်ချင်းအတိုင်းဝိုင်းနဲ့လူအတိုင်းဝိုင်းကလည်းဒီဟာတွေကိုပဲအကုန်လုံးသူတို့ကစောင့်ကြည့်နေတာသူကသူတို့ကဖြစ်စဉ်6ရက်လောက်ကြာမှကျွန်တော်တို့အိမ်မှာဒီလိုတို့ဖြစ်သွားတယ်ဆိုလာပြီးပြောပါတယ်ဗျာတကယ်ပြောမယ်ဆိုသူတို့ကပူတာအိုးကပြန်ရောက်ချင်းမှသူတို့ကဒေတာကန်နေရဲ့အများဆုံးရှာဖွေရေးကိုလုပ်ခဲ့ရမှာကိုသူတို့မလုပ်ဘဲဒါပြက်ကွက်ခဲ့ပါတယ်အဲ့တော့ခေါင်းဆောင်နှစ်ယောက်ခေါင်းဆောင်ဇော်စင်ခိုင်နဲ့အတူခေါင်းဆောင်အောင်ခိုင်မင်းတို့ဖြစ်ပါတယ်တပ်ဖွဲ့ကတော့ကျွန်တော်ကိုတွားပြီးတော့တပ်တည်စစ်ခံမှုအကြောင်းကြားတာတော့ရှိပါတယ်ပြည့်ရှိအမှုဖွင့်တာရောပုံမှန်ပုံမှန်ဒါတို့အခုကတော့လူသိမှုဖြစ်သွားပြီဆိုတော့ပထမတော့တို့လူပြောင်းမှုနဲ့ဖွင့်တာလူမြောက်မှုကိုပြန်ပိတ်ပြီးတော့တို့304ကာကြီးနဲ့ဖွင့်ထားတယ်လို့ကြားပါတယ်ဗျာရှိသူနေနေရတော့ဟိုမဆိုင်တဲ့ဒီမဖြစ်တဲ့ဖြစ်တဲ့ကိစ္စမျိုးနဲ့ညီများတဲ့ဟိုတိတံမျိုးကိုဒီခေါင်းဆောင်နှစ်ယောက်ကိုဖေးစေချင်ပါဒါမှလည်းနောင်လာနောက်သားတွေကဒီလိုဖြစ်ဆိုးနဲ့ဟိုမကြုံရဟိုနိုင်မှုလို့ကျွန်တော်တို့အဲ့လိုမြင်ပါတယ်ဟိုဒီပေလေးလောက်နဲ့တက်နာမှာသူတို့တောင်းဆင်းလောက်တဲ့နေမှာသူတို့တောင်းတက်ကြိုးယူသွားတဲ့အတွက်လို့ကျွန်တော်တစ်ချက်ယူဆတယ်နေချာသူတို့ပူတာဝါပြန်ရအောင်ရှင်ဒေတာကန်တွေကိုအများဆုံးရှာပြန်ပူပေါင်းပြီးတော့ပြန်လဲရှာဖွေရမှာဖြစ်တယ်။နံပါတ်3ချက်ကတော့သူတို့ကျွန်တော်တည်တလောက်တော့သူတို့ကဟိုဒီပေတန်အောင်အထက်တောင်ကိုတက်ရင်ဟိုအပွဲချုပ်တောင်တက်ဟိုချင်းတောင်တက်သူတို့အကြောင်းကြားတော့ဆိုတော့ကျွန်တော်သိရှိပါတယ်။နောက်တစ်ခုကတော့သူတို့ဒက်စမီတာအပွဲဟာသူတို့ကတရားဝင်ပွဲစီမဟုတ်ဘူး။ဘာလိုက်စင်းမလည်းမရှိတဲ့ဟာဖြစ်ပါတယ်။နောက်သူတို့တောင်တက်တဲ့ခါမှာသူတို့မှဘာကပြီးမှလည်းလက်မှတ်ထိုးတာလည်းမရှိဘူးလို့သိရှိရပါတယ်